Now I'm gonna teach you how to yodel just like me. Easy when you sing it, you go yodel. First you take a deep breath and KO 1, 2, 3. Then you will hear yodel if you listen close to me. This is how to yodel, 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 yodel. She taught me to yodel, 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 yodel. ရန်ကုန်ကောင်းပါရဲ့ဗျာလုံးဝခံစားမှုတက်ကိုရရှိရလို့ကျွန်တော်ကခံစားမိပါရဲ့ဗျာဟုတ်တယ်ကျွန်တော်ဒါဒီလိုမျိုးညတချင်းမျိုးဆောက်ကိုပြန်ပြောတော်တော်များများလည်းပြန်နေသိမတွေ့ဘူးသူတော်လေ့ကျင့်ထားပုံရနော်โอเคညီလေးမြင်းပုံမှာထားခဲ့လေအိမ်မှာကျန်ခဲ့အော်အိမ်မှာမြင်းထားခဲ့ဟုတ်ပြီနော်โอเคအဲ့တော့မော်ထရီဇာโอเคအမြင်လေးစာပြီးပြပြပြီးပါဦးဘလိုလဲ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 အရှောင်းကာတင်စိတ်တွေပေါင်လုံးနောက်ဆုံးမှမထိန်းနဲ့တော့ပဲနဲ့ကိုမောင်ဝင်းနဲ့ကလိုက်သေးတယ်အရန်ကိုကောင်းတယ်အရန်ကိုစူးစမ်းထားတယ်ပုံစံမတူတဲ့ကွဲပြားတဲ့တင်ဆက်မှုနဲ့ semi final ကိုအားရအများကြီးစိုက်ထားတာသိတာတယ်เนาะအာကိုရှင်တန်းချင်းနဲ့ကို passion အပြည့်အဝရှိတဲ့ country music မှာပျော်ဝင်ပြီးတော့ပုံစံမတူတာလေးတောင်ဖော်ပြသွားတဲ့အတွက်မော်တော်ဆာအရန်ဝမ်းသာတယ် voting နေအများကြီးရပါစေကောင်းပိုင်လေးဒီလိုဆက်နေကြပါဦးเนาะကျေးဇူးတင်ပါတယ်ခင်ဗျာကဲကိုမမောင်ကြီးအောင်ကျွန်တော်ပြန်ဝင်ပါမလို့များခန်းစားတော့မိပါလေဗျာခန်းစားဖို့ဆိုရင်တော့နောက်တစ်ချောသူ့ထပ်ပြီးဆိုခိုင်းပါလို့ဆိုသူခုနဆိုတော့ထွက်လာတဲ့သမီးလေးလေးယောက်အစားအရောကွာသူဆိုတော့နားထောင်မဲ့သမီးလေးလေးယောက်ကြည့်မယ်ပေါ့နော်အဲ့လိုစဉ်းစားရတာဘယ်ဟုတ်ပါမသူပါဆက်ကြည့်ပဲလိုက်ကြည့်နေရတယ်အဲ့လိုသူဘလို့လိတ်နေရလဲဆိုတော့ဘလို့လဲဘလို့လဲဘလို့လဲဟုတ်လားအဲ့တော့နောက်တစ်သူဆိုတဲ့ခါကျတော့သမီးလေးလေးယောက်ပြန်ကြည့်မယ်တကယ်နှစ်ပိုင်းပေါ့နော်အားရပါခန်းစားဖို့ဆိုတော့ဒီဒီလိုမျိုးရှာလိုက်တာလေကိုရောမြန်မာတွေချင်းဆိုလေးဆိုတာမရှိဘူးလေဒီလိုချင်းတွေကအဲ့ပေါ်မှာသူတကယ်ကိုတေရီချာလေးကျင်ပြီးတော့လဲဆိုတာဆိုတော့နားထောင်လဲကောင်းပါတယ်အဲ့တော့ဗိုလ်တီအများရပါစေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဆိုရင်အဲ့တချင်မန်တကယ်ကိုမောင်အေးလဲဆိုတဲ့တယ်ကိုမောင်ရဲ့တချင်ဆိုအရန်တော်တယ်ဟုတ်လားပြောကျွန်တော်ကြားဘူးတယ်ကျွန်တော်ကြားဘူးတယ်မန်တက်ဒီမှာဆိုလဲအခုဆိုတော့ကျွန်တော်ကြားဘူးတယ်မန်တက်အောက်မှာလားခြေတံဘူးလိုက်ကောက်လားဘာပေါ့မန်တက်ပေါ်မှာလေးကိုโอเคဗျာကဲဦးတီကောင်းပါတယ်ကိုလဲစားတဲ့ country ကြိုက်တယ်နော်အိုးဒီမှာအရန်ကိုဆိုတာရှားတယ်ဗောနော်အဲ့မျိုးစားဟိုမှာတကယ်အကောင်းဆုံးတန်းလင်းနေနဲ့ချပြသွားတဲ့အတွက်ကြောင့်ဗိုတင်းနေအများကြီးရပါစေလို့ဆုတောင်းပေးပါတယ်ကွာကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကဲမွေမွေဟတ်ထီသွားပြီလားဗျယိုလေဟိုယူဟီယူဟာတေးချောင်းနေတယ်မလေးပြပါလွင့်လဲဟိုတားရဲ့ဟိုချစ်ကျူတာလေ country music တချင်းဟိုဗောနော်ယူမို့ဖိနေတားဒီတနေ့ဘာမှမအိမ်မစိုးသေးဘူးတယောက်တော့သူစိုးသားတာပေါ့နော်ခုနအတန်းတော့ကလေးပဲစိုးသွားတယ်ဘသူဆိုတော့နောက်မှတကြီးတို့ဆိုးကြီးတို့မေမေတရိုးလေးကပ်ပြောမယ်ပေါ့နော်အဲ့လောက်ကလေးသူစိုးဘူးတာပေါ့နော်ဒါတပုံးလုံးနှီးပါကိုဒီလိုစိုးပြသွားနေတာဒါတော်တော်လေးကျင့်ဖြစ်တယ်ထင်တယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဗျာဘယ်လောက်ကျင့်ပြလဲဒါပြေးတက်ကြီးသိအောင်ပါဟိုဒီတချင်းကတော့ငငယ်လေးကလေးကတော့စမစိုးဘူးဗျာဒါပေမဲ့ဒီနှစ်ထဲမှာပေါ့နော်နလာ3လစကားပြောတဲ့တော့လောက်ကျင်လိုက်တယ်စကားပြောတဲ့တဲ့သူဒီတချင်းချင်းမို့တော့ကိုရှာ3ချောင်းလဲလိုက်ရသေးတယ်ဟိုမှာပဲလားဟိုတော့လဲရတယ်ခွတ်တလေးမှာပဲလားခွတ်တလေးဟိုပါပြီတာတော်တော်လေးချီကျူပါတယ်အမတန်ဟိုသူလေဘင်းကနေခတ်ပြီးတော့ဆိုးရတဲ့အတံမျိုးတရားတော်သားပညာပြသွားတာအစိုးရတိုင်းမှာတော့မှသိမဆိုးပြကြသေးပါဘူးဒါဒီပြန်မဲမှာဒီလိုကြီးဆိုးပြသွားတာဂုဏ်ယူပါတယ်ဗိုလ်တီနေအများကြီးရပါသေးတာရဲ့Listen to that.